အောက်ခြေဝန်ထမ်းနှင့်အထက်လူကြီးတို့ပူးပေါင်းပြီးသက်ဆိုင်ရာတာဝန်အသီးသီးကိုယူပါကအောင်မြင်သောလုပ်ငန်းများပေါ်ထွန်းစေသည်လှကီတွေလှပပြင်ရေးအောက်ခြေဝန်ထမ်းသည်လုပ်ငန်းပိုင်းဆိုင်ရာနှင့်ဤပညာကျွမ်းကျင်မှုလူမှုဆက်ဆံရေးတွင်ကျွမ်းကျင်ကြရမည်Operational Management and Technical Management လို့ခေါ်ပါတယ်။အထက်လူကြီးကြီးလုပ်ငန်း၏ပင်ပရှိပတ်ဝန်းကျင်ကိုလေ့လာရသည် Strategist Management လို့ခေါ်သည်။နာမည်အကြီးဆုံးဖုန်းကုမ္ပဏီတစ်ခုသည်ယခင်ကကွန်ပျူတာကိုသာထုတ်သည့်ပြည်ပပတ်ဝန်းကျင်တွင်ဖုန်းခေတ်စားလာသည်ကိုတွေ့ချက်ချင်းဤပညာပြောင်းသည်။အကောင်ဆုံးဖုန်းများကိုထုတ်လုပ်သည်ဈေးချိုသောအကောင်ဆုံးမှန်ကိုအခြားနိုင်ငံမှယူသည်။ထိုအခြားနိုင်ငံနိုင်ငံသည်လူသားအင်အားဈေးချိုသည့် ED ကို Oxygen ဟုလို့ခေါ်တယ်။ဤသို့ဗက်ပေါင်းစုံမှစူးစမ်းမှုသည်အထက်လူကြီး၏ရည်မှန်းချက် Objective သည်အရေးပါလာသည်။ထို့ကြောင့်လုပ်ငန်းကိုထက်လူချင်းနှင့်အောက်ခြေဝန်ထမ်းတို့တက်ဆိုင်ရာမိမိတာဝန်နှင့်ကြေပွန်ပါကအောင်မြင်သောလုပ်ငန်းကိုဖြစ်စေပါသည်။ထို့ကြောင့်အထက်လူကြီးသည်ခေတ်ကိုမျက်ခြေပြည့်၍မရပါ။ဤပညာအသင်များဆင်ဆက်မပြတ်ရှိသောကြောင့်ပတ်ဝန်းကျင်စူးစမ်းမှုအင်တာနက်သုံးပြီးဤပညာအသင်များကိုရှာဖွေနိုင်ကြပါစေ။ကံကောင်းမှုရှိစေရန်အားလုံးအေးချမ်းကြပါစေ။ယူပြီးမိမိတာဝန်များကိုပျော်ရွှင်စွာလုပ်နိုင်ကြပါစေ။အားလုံးပျော်ရွှင်လက်ကီတွေဆန္ဒပြီးချစ်ချင်းတီတို့လက်ကီတွေလက်ဖြင့်ရေးသားသည့်ထာဝရမင်းနဲ့စကန်နိုင်ပျော်ရွှင်ကြပါစေ။လက်ကီတွေအလှပြပြင်းတင်နန်းကြောင့်18ရက်တလ2020တောက်ကြနေတနေ့33မိနစ်၄လေ33မိနစ်ဖုန်း3996863985 3996464840အမှတ်နေရာ25ပထမတက်ကျက်ကဆန်နဲ့ကြောင်းရောင်းကြောင်းရင်ကုန်ရန်ကုန်မြန်မာနိုင်ငံအားလုံးပျော်ရွှင်မှုနဲ့ပျော်ရွှင်မှုပြည့်စုံပါစေ။